မင်းရဲ့အတွက်တော့မြေပြင်ပေါ်မှာရှိတဲ့ဘလို့မိစ္ဆာမျိုးကိုမဆိုရင်ဆိုင်ဖို့အဆင်သင့်ပဲဒါပေမဲ့အခုတစ်ခေါက်ရန်သူကပေပေါင်း3000အထက်လီပေါင်းမှာမင်းရဲ့အားနည်းချက်တစ်ခုဖြစ်တဲ့လီရင်ပြန်စီးရမှာကိုမင်းရင်ဆိုင်ရတော့မယ်အဖေရဲ့ဖုန်းလေးကိုအကူအညီတောင်းတဲ့ဖုန်းတစ်ခေါက်ဝင်လာခဲ့တယ်အဲ့ဒါကတော့အဖေအရင်ကကူညီခဲ့ဘူးတဲ့သူတယောက်စီကပဲလီရင်တစ်စင်းထူးဆန်းစွာပြက်ကျခဲ့ပြီအသက်ရှင်ကြံရည်သူတွေကမျက်လုံးအမဲရောင်နဲ့လူတစ်ယောက်အကြောင်းပြောနေကြတယ်ဒါဟာမိစ္ဆာပူကမှု demonic possession ပဲမင်းနဲ့ဆမ်ဟာလီရင်ကွင်းကိုရောက်လာခဲ့တယ်မင်းကြောက်နေတာကိုဆမ်ကိုမသိစေချင်ဘူးဒါပေမဲ့မင်းရဲ့လက်ချောင်းတွေတုံနေတာကိုမင်းဖုံးကွယ်လို့မရဘူးလေရင်ပြန်တွေကပြက်ကျတတ်တဲ့ဆမ်မြေပြင်ကတော့ဘဲမှမသွားဘူးလို့မင်းကိုအားပေးနေရတယ်ဒါပေမဲ့နောက်ထပ်လေရင်တစ်စင်းထပ်ပြက်ကျတော့မယ့်အန်ဒီယေရှိနေတာကြောင့်မင်းလေရင်ပေါ်ကိုတက်ခဲ့ရပြီလေရင်ကကောင်းကင်ပေါ်ကိုပြန်တက်သွားတဲ့အချိန်မှာမင်းရဲ့ရင်ပတ်ထဲမှာတခုခုကဖိညစ်ထားသလိုပဲမင်းတို့စီမှာရှိတဲ့မိစ္ဆာရှာဖွေဆက် EMF meter ကတုံခါလာတယ်မိစ္ဆာကလီရင်မောင်းသူစီမှာရှိနေတာမဟုတ်ဘူးခရီးတဲ့တယောက်စီမှာမင်းလီရင်ရဲ့ကြီးမြောင်းတဲ့လောက်ရင်းထဲမှာအဲ့ဒီမိစ္ဆာကိုရှာဖွေရင်စိတ်လှုပ်ရှားမှုကိုထိန်းထားရလေမင်းနဲ့ဆမ်ဟာမိစ္ဆာကိုလီရင်ရဲ့နောက်ဘက်ခန်းမှာပိတ်မိအောင်လုပ်နိုင်ခဲ့တယ်ဒါပေမဲ့မိစ္ဆာကမင်းရဲ့အကြောက်တရားကိုသိနေတယ်သူကမင်းရဲ့နားထဲမှာကပ်ပြီးမင်းတို့အားလုံးသိရတော့မယ်လို့ကတ်တီးကတ်တပြောနေတယ်လီရင်ကလည်းလေထဲမှာရိမ့်ထိုးနေပြီးခရီးတဲ့တွေကအော်ဟစ်နေကြတယ်မင်းအချိန်မရှိတော့ဘူးလက်တင်ပါတာနဲ့နှင်ထုတ်ကားတာ exorcism ကိုမရွတ်ဆိုလိုက်တယ် Good morning, everybody. Let's drink coffee together. Please tell me something now. Our coffee better there. မင်းရဲ့အတန်ကလေရင်ရဲ့စက်တန်တွေကြားမှာပြတ်သားနေတယ်မိစ္ဆာကရုန်းကန်နေရင်လေရင်ရဲ့အမိုးကိုဖောက်ထွက်ဖို့ကြိုးစားတယ်လေရင်ကထိုးဆင်းနေပြီဒါပေမဲ့မင်းနောက်ဆုံးစာကြောင်းကိုအော်ရွတ်လိုက်တဲ့အချိန်မှာတော့အမဲရောင်အခိုးငွေတွေကလူခန္ဓာကိုယ်တွေကနေထွက်ခွာသွားပြီးလေရင်ရဲ့လေဝင်ပေါက်တွေကိုစုပ်ယူခံလိုက်ရတယ်လေရင်ကပြန်လေတည်ငြိမ်သွားတယ်မင်းအသက်ကိုပြင်းပြင်းရှူလိုက်ရင်ခုံပေါ်ကိုပြူလဲကျသွားမိတယ်မင်းတို့လူပေါင်းများစွာကိုကေတင်နိုင်ခဲ့ပြီလေရင်ကွင်းစင်းပြီးတဲ့နောက်မှာတော့မင်းမြေပြင်ကိုပြန်နင်းရတဲ့အရာသာကိုဘာနေမှမလေးနိုင်ဘူးဒါပေမဲ့ဒီဖြစ်ရက်ကမင်းကိုတခုသတိပေးလိုက်တယ်အဖေကမင်းတို့ရဲ့ဖုန်းနံပါတ်ကိုဒီလူတွေကိုပေးခဲ့တာလားအဖေကမင်းတို့ကိုစောင့်ကြည့်နေတာလားမင်းရဲ့ဖုန်းတွေကိုအဖေစီက message တစ်ခုဝင်လာတယ်သူကမင်းတို့ကိုဂုဏ်ယူတယ်လို့ပြောချင်နေတာလားဒါမှမဟုတ်ဒါကနောက်ထပ်အန်တီရဲ့တစ်ခုရဲ့နှိတန်လားလမ်းပေါ်ပြန်တက်ရအောင်ဆန်းလို့မင်းပြောလိုက်တယ်အင်ပါလာကားရဲ့အင်ဂျင်တန်ကမင်းကိုပြန်လေလုံခြုံစေတယ်နောက်ထပ်ဘလို့မိစ္ဆာမျိုးကမင်းတို့ကိုစောင့်ကြည့်နေအောင်မလဲ